တက်တော့မှရန်ကုန်နယ်မြေကြီးနေအော်တိုကလေးကနဲ့ပီဇာရောင်းတာကျွန်တော်ဒီနေ့ရောင်းပြသွားရင်ဖြစ်ပါတယ်ပုံမှန်ဆိုရင်ကျွန်တော်အော်တိုကလေးကနဲ့မရောင်းဘူးဗျကိုယ့်အကောပဲရောင်းပါတယ်ဘာလို့ကိုယ့်အကောပဲရောင်းတာလဲဆိုတော့ဗျအော်တိုကလေးကနဲ့ရောင်းရင်အပန်းခံအောင်ခံများပါတယ်ဘာလို့အပန်းခံရမှာလဲဆိုတော့မုံတူးကနေဗျသူ့ကိုတခြားဆိုးဝဲနေဟဆိုးတာမကြိုက်ဘူးဗျဒါကြောင့်မှအပန်းခံအောင်ခံများပါတယ်ကျွန်တော်က brother တော့ပြချင်အောင်တောက်အော်တိုကလေးကနဲ့ဆော့ပြရပဲဖြစ်ပါတယ်ပုံမှန်ဆိုရင်ကျွန်တော်ကကိုယ့်အကောပဲရောင်းပါတယ်နော်ကျွန်တော်ဗီဒီယိုကဒီလောက်လေးပါပဲနောက်ဗီဒီယိုမှာဆုံးဖြတ်ကြမယ်နော်ဘိုင်ဘိုင်